ဗျာဆရာကိုငိမ့်ဝေတင်ဆက်တဲ့ကြပြအိုးဝေအစီအစဉ်ကိုနားဆင်ကြရတာပါ။ကိုကျော်ကျော်ရေးကျွန်တော်တို့ခုဆက်ပြီးထုတ်လွှင့်မှာကတနင်္ဂနွေစကောင်းဝိုင်းအစီအစဉ်နော်။မှန်ပါတယ်ဗျာ။ဒီတစ်ပတ်မှာတော့ဒီမြစ်ဆုံရေကတာစီမံကိန်းကိုရပ်ဆိုင်လိုက်ပြီးတဲ့နောက်ပိုင်းနောက်တောင်ဆန်းစုကြည်ရဲ့ပြောကြားချက်တွေစကားဒီမြန်မာနိုင်ငံရဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးတော့ဦးခင်မောင်စုကတင်ဆက်ထားပါတယ်ဗျာ။တော်တော်ရှင်များရှင်လန်းချမ်းမြေ့ကြပါလားခင်ဗျာကျွန်တော်တနင်္ဂနွေစကပိုင်းကိုစတင်ပါတော့မယ်ဒီပတ်အတွက်ကျွန်တော်ဖိတ်ကြားထားတဲ့ပုဂ္ဂိုလ်များနဲ့အရင်ဆုံးမိတ်ဆက်ပေးပြရစီခင်ဗျာပထမဆုံးတူကတော့88မြို့သက်ကျောင်းသားများအဖွဲ့ကိုစွထွန်းမှာကိုစွထွန်းရေးနေကောင်းရလားကောင်းပါတယ်ခင်ဗျာဟုတ်ကဲ့နောက်တူကတော့ဒီ88ကျောင်းသားဟောင်းတယောက်ပါပဲအဲကိုဖြိုးရန်အောင်သိမ့်ပါကိုဖြိုးရန်အောင်သိမ့်ရေးနေကောင်းရလားဟုတ်ကဲ့ဟုတ်ကဲ့ကောင်းပါခင်ဗျာဟုတ်ကဲ့နောက်ထပ်လူငယ်ကျောင်းသားကောင်းတော်တူကတော့ကိုဖြိုးမင်းသိမ့်ပါကိုဖြိုးမင်းသိမ့်ရေးနေကောင်းရလားကျမ်းပါရလားကောင်းပါလေခင်ဗျာကျန်ပါပါတော်တယ်ခင်ဗျာခင်ဗျာကျွန်တော်တို့ဒီဘက်မှာလက်တလောအကျဉ်းသားများလွတ်မြောက်လာတဲ့ကိစ္စနဲ့မြစ်ဆုံရေကာတာကိစ္စနဲ့ပတ်သက်ပြီးဆွေးနွေးတင်ပြကြမှာဖြစ်ပါတယ်အဲဒါကိုဖြိုးမင်းသိန်းရဲ့အရင်ဆုံးကိုဖြိုးမင်းသိန်းရဲ့နိုင်ငံရေးအကျဉ်းသားများလွတ်မြောက်လာမှုပေါ့အတွေ့အမြင်ကျွန်တော်ကြားပြရစီခင်ဗျာနိုင်ငံရေးကျဉ်းသားတွေလွတ်ပြေးမှုကိစ္စကပေါ့ဗျာဒီမြန်မာနိုင်ငံဒီမိုကရေစီအစဉ်ကူးပြောင်းရေးကာလအတွက်ထွာဝူးဆုံးလုပ်ရမယ့်အစဉ်အကျဉ်းဖြစ်ပါတယ်ဒီအချိန်ဒီပေါ်မှာအရေးကြီးကျင်းသားတွေကိုလွတ်ပေးမယ်ဆိုပြီးတောင်းဆိုမှုတွေကြားရနေသူချင်းချင်းတော်ဘက်တစ်ခုကြီးညာခဲ့ပါတယ်ဒီကြီးညာမှုပေါ်မှာလွတ်လာတဲ့အခြေအနေကိုကြည့်မယ်ဆိုရင်အရေးကြီးကျင်းသားအရေးတော်ကနေပါတယ်နောက်ပြီးအခုအဓိကကြတဲ့နိုင်ငံရေးခေါင်းဆောင်တွေအဓိကကြတဲ့တောင်းဆောင်ခေါင်းဆောင်တွေပါဝင်လာခဲ့မှုကလည်းအတော်ကိုနည်းနေပါတယ်ဒီချင်းမျိုးကြည့်ချင်းအပြင်အတွင်ကူးပြောင်းရေးကာလကိုဆောင်ရွက်မယ်အခြေအနေကိုချိန်ညာဆွဲနေသလားဆိုတဲ့အခြေအနေတစ်ခုကိုကျွန်တော်တို့သုံးသပ်မိပါတယ်အဲဒီအနေအထားတွေကိုပြန်ကြည့်မယ်ဆိုရင်အစိုးရဘက်ကစိုးရိမ်မှုတွေရှိနေတယ်တစ်ဖက်မှာလည်းအာဃာတတရားနဲ့များဒီလူတွေကိုထားခဲ့ပြီသလားဆိုတဲ့အခြေအနေမျိုးတွေဖြစ်ပါတယ်ဒီအခြေအနေတစ်ခုလုံးအပေါ်မှာကျွန်တော်ပြောချင်တာကတော့အခုလက်ရှိအကျဉ်းတော်ထဲမှာရောက်နေတဲ့ចောင်းသားကောင်းဆောင်တွေကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေကျွန်တော်တို့ရဲ့တငယ်ချင်းတွေဟာအစိုးရကိုမြင်အားဆန့်ကျင်နေဆိုတဲ့သဘောထားနဲ့ယက်တည်နေရသူတွေမဟုတ်ပါဘူးတွေ့ဆုံဆွေးနွေးအဖြေရှာပြီးပူးပေါင်းဆောင်ရွက်နိုင်တဲ့အခြေအနေတွေကိုတိုင်းပြည်တိုးတက်ရာတိုးတက်ကြောင်းတွေကိုဆောင်ရွက်မယ်ဆိုတဲ့သဘောထားအမြင်တွေရှိတဲ့သူတွေပဲဖြစ်ပါတယ်။အဲဒီလိုပဲတစ်ဖက်ကဓာတ်ရုပ်ကိုတစ်ချိန်ကဆန့်ကျင်ခဲ့တဲ့လူတွေဖြစ်တဲ့အတွက်အခုအချိန်ဒီမှာအကျဉ်းတော်တွေပါထားရမယ်ဝေးလံခေါင်းရတဲ့ထောင်တွေမှာထားရမယ်ဆိုတဲ့သဘောထားမျိုးကိုအစိုးရဘက်မှရှိနေမယ်ဆိုရင်လည်းဒီသဘောထားတွေကမရှိတင်တော့ပါဘူး။ဘာကြောင့်လဲဆိုတော့ဒီလူတွေကနှိမ့်ချေလာများအကျဉ်းတော်တွေထဲမှာနေနေကြရတယ်သူတို့ရဲ့စိတ်ထဲမှာတိတ်ကဖြစ်ခဲ့တဲ့အခြေအနေတွေကိုအာဃာတတရားမထားပဲအပြောင်းလဲတရက်အတွက်ပူးပေါင်းလှုပ်ဆောင်ကြမယ်ဆိုတဲ့သဘောထားအမြင်တွေသူတို့မှာရှိကြပါတယ်။အဲဒီလိုမျိုးပဲအစိုးရအနေနဲ့လည်းကျောင်းသားတွေနိုင်ငံရေးသမားတွေဘက်ကတွေ့ဆုံဆွေးနွေးပြီးပူးပေါင်းဆောင်ရွက်ကြမယ်ဆိုတဲ့သဘောထားအမြင်တွေရှိနေတဲ့အခြေအနေမျိုးမှာဒီလူတွေကိုအကျဉ်းဆောင်ထဲမှာဆက်ထားခြင်းဟာအာဃာတတရားတစ်ခုများဖြစ်နေသလားလို့အများအမြင်မှာရှိရရင်မကောင်းနိုင်ပါဘူး။ဒါကြောင့်မို့နိုင်ငံရေးကျင်းသားတွေကိုချွင်ချွင်မရှိအများဆုံးလွတ်ပြေးတင်တယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့ကိုဖြိုးမင်းသိန်းကျေးဇူးပဲအဲ့တော့ကိုစိုးထွန်းအောင်ဘယ်လိုမြင်လဲခင်ဗျ။ဟုတ်ကဲ့အခုကျွန်တော်တို့ကဖမ်းတာနဲ့ဆိုင်ရင်လွတ်တာတော့ကျွန်တော်တို့ကအရင်ဝမ်းမြောက်ဝမ်းသာကြိုဆိုရမှာပါ။လွတ်တယ်ဆိုတာကျွန်တော်တို့ကကောင်းပါတယ်ဖမ်းတာနဲ့ဆိုင်ရင်ပေါ့နော်။ဒါပေမဲ့အခုလွတ်တဲ့ပုံစံကကြတော့ကျွန်တော်တို့အားလုံးဝမ်းသာရမယ်အားလုံးကြိုဆိုရမယ်မင်္ဂလာသတင်းကောင်းကြီးတစ်ခုတော့ပြည်ပြည်ဝဝကြီးမဖြစ်သေးဘူးပေါ့နော်။အခုကျွန်တော်တို့88မျိုးစဲចောင်းသားတွေဆိုရင်လည်းကျွန်တော်တို့ကဒီပြီးခဲ့တဲ့ဒီလွတ်မြောက်လာခဲ့ကာလမှာတွေကကျွန်တော်တို့ကတိုင်းပြည်ရဲ့အမျိုးသားရေးအကျိုးစီးပွားအတွက်တိုင်းပြည်ငြိမ်းချမ်းရေးအတွက်ကိုကျွန်တော်တို့ကကြာရကန္တာကြာရတောင်းဝန်ထမ်းရပြီးတော့ဘယ်ပုံကိုဘယ်အဖွဲ့အစည်းနဲ့မဆိုကျွန်တော်ပူးပေါင်းဆောင်ရွက်မယ်ဘယ်နေရာနေပဲလောက်ရလောက်ကျွန်တော်တို့စူးစမ်းပါမယ်ဆိုပြီးတော့ဒါအားလုံးကိုကြီးညာထားတာပါအခုဒီသမားကြီးဦးသိန်းစိန်ပြောခဲ့တဲ့ကိစ္စမှာဆိုရင်လေသူဟာဒီကြမ်းတယောက်ကအခုချိန်မှာဝေဖန်ပြီးတော့ညှင်းခုန်နေကြမယ်ချိန်မဟုတ်တော့ဘူးကြမ်းတယောက်အပြစ်တင်နေကြမယ်ချိန်မဟုတ်တော့ဘူးဒီအမြင်မတူတာတွေကိုပေးဖယ်ထားပြီးသူတို့တွေပူးပေါင်းဆောင်ရွက်မှုဆိုပြီးတော့သူပြောခဲ့တဲ့ပုံမှာလေကျွန်တော်တို့ကတကယ်ကိုကြာကြိုဆိုခဲ့တယ်ဝမ်းသာတယ်ပေါ့နော်အခုကျွန်တော်တို့ဟာတိုင်းပြည်အခုချိန်မှာအရန်ဒီအရေးကြီးတဲ့ကာလကိုရောက်နေပြီကျွန်တော်တို့တိုင်းပြည်ကအခုဆိုရင်ဒါအင်အားကြီးနိုင်ငံနှစ်ခုကြားမှာပေါ့နော်ပြုံးနဲ့အိန္ဒိယကြားမှာရှိနေတယ်ဒီလိုမှအချိန်မှာအမျိုးသားချင်းချင်းမှာကျွန်တော်တို့ကကြောချင်းကရင်ချင်းအပ်ရမယ့်အချိန်ဖြစ်နေပြီကျွန်တော်တို့ကတိုင်းပြည်ရဲ့အကျိုးအမျိုးသားအကျိုးစီးပွားတွေကာဝယ်ရမယ့်အချိန်ဖြစ်နေပြီဒါဥမာပြရမယ်ဆိုအရာဝင်မြေဆုံကိစ္စတွေရှိတယ်ပေါ့နော်ဒီလိုဟာမျိုးတွေမှာဒါကျွန်တော်တို့ပြည်သူအကျိုးစီးပွားကိုဖိကန့်နိုင်တဲ့ကိစ္စတွေကျွန်တော်တို့တင်ပြခဲ့ကြတယ်အဲ့ဒီပုံမှာလည်းသမနာကြီးဦးသိန်းစိန်ကပြည်သူစံတာက
ne di lu jo si wa wo le tha pi lo da di mit thong kai sa wo yat tan ka de twe le chano da chu lu ka de a lo be chano lu that pi lo tin na le chot pe me so pi lo lun yin chan na kwen di a twa ko da sin sa pi lou kan saung yet ni de twa twa le a ti pyu lai de bo ma chano lu da ta kae wo wan da a ya phit kae ja de da mae a khu lou lai de lou yet ja do da ya ta kae wo chano lu da sait ma kaung sia bo no ba pyu lu le so chano lu di lu ni ha da ta kae wo tan pi twe a thong win ne lu de a thong cha cha de lu phit de di lu ni yo chi ri ya lo ne tan pi twe a jo shi me ni ya de ma chano lu a thong cha de chin ne a twa le chano nang ngan naw tamara yi wo အစာနဲ့လည်းရေးသားပြီးပါပြီ။တမန်ကြီးနဲ့ဒီပြောကြားတဲ့ပေါ်ဒီမှာဒါကြီးကကျွန်တော်ဒူလာတွေဟိုပဲပူပေါင်းဆောင်ရွက်ကြမယ်။ဒူလာတွေတော့ခဏပေးပယ်ထားပြီးတော့ကျွန်တော်ဒေါအောင်ဆန်းစုကြည်နဲ့တမန်ကြီးတို့သွားနေတဲ့လမ်းကြောင်းတွေလည်းကျွန်တော်တွေနဲ့အားရတဲ့ထောက်ခံနေ။အဲ့တော့ကြောင့်ဒီလူတွေလည်းအများဆုံးဆွတ်ပေးပါ။ဒီလူတွေကတိုင်းပြည်ရဲ့တကယ်အားရဖြစ်ပါတယ်။ဒီလူတွေအားလုံးကိုအသုံးချကြအောင်အသုံးချနိုင်ဖို့အရေးကြီးတယ်ဆိုတဲ့အကြောင်းလည်းကျွန်တော်ပြောပြီးတော့ဒီလူတွေကိုအများဆုံးပြန်ထုတ်ပေးပါလို့ဆိုပြီးတော့ကျွန်တော်စာနဲ့ပြောခဲ့ပြီးမြဲအခုဒီလိုဖြစ်လာတဲ့ဟာပေါ်မှာလည်းကျွန်တော်တွေနဲ့စိတ်မကောင်းဘူးပေါ့ဗျာ။ဟိုအရင်တုန်းကနာဖအစိုးရလက်ထက်မှာဆိုရင်ကျွန်တော်တို့နိုင်ငံရေးကျင်းသားတွေကိုထိမ့်သိမ်းတာတရားခံသဘောမျိုးထိမ့်သိမ်းထားတဲ့ပုံစံမျိုးကြီးကျွန်တော်တို့ခံစားခဲ့ကြရတယ်။ဒီအခုပြောင်းလဲလာပြီးစနစ်ပြောင်းပြီးဖြစ်ပြောင်းပြီးကျွန်တော်တို့အမျိုးသားပြန်လည်တည်မြဲရေးချီးယူသွားနေတဲ့ဒီမိုကရေစီအပြုအမူပြောင်းလဲရေးဖော်ဆောင်နေတဲ့ရွေ့နေပါပြီဆိုတဲ့ပုံစံမျိုးကြီးပြောနေတယ်ပေါ့နော်။ဒါပေမဲ့အခုအပြောင်းလဲရတကယ်ကိုကျွန်တော်စစ်မှန်တဲ့အပြောင်းလဲဟိုဖော်ဆောင်တဲ့ပုံစံမျိုးမဖြစ်သေးတဲ့ကျွန်တော်တို့အဖြစ်တင်ဖြစ်တိုက်တဲ့ပအဝင်နဲ့ပအဝင်တိုက်တဲ့အားလုံးလွတ်တင်လွတ်တိုက်တဲ့လူအားလုံးကိုသူ့ဘဝအရေးကြီးတယ်ဆိုတဲ့အကြောင်းလေးနဲ့ဆက်ပြောနေပါလား။ကိုမျိုးရံတိုင်းခင်ဗျာအခုနိုင်ငံရေးကျင်းသားတွေလှုပ်ပြတာနဲ့ပတ်သက်ပြီးဘယ်လိုမြင်ပါသလဲခင်ဗျာဟုတ်ကဲ့ဒီတော့ကိုဖြစ်နေတဲ့ကိုစစ်ဆေးပြောရအောင်လေတပြည့်စုံပါလေအဲ့ဒီတော့ကျွန်တော်တို့နိုင်ငံရေးကျင်းသားတွေစစ်တာကအတိုင်းအကောင်အကောင်ကျိုးလက်ချက်နေတဲ့ဆန္ဒအလုံးစုံကြည့်ကြပါလေကျွန်တော်တို့နိုင်ငံရေးကျင်းသားဖြစ်နေကြတဲ့အခါကျတော့တကယ်တမ်းဟိုတိုင်းကိုပြည့်စုံတဲ့အကြောင်းပြရဖို့ဒီမှာဖြစ်စီရအောင်အခုအချိန်မှာတိုင်းနိုင်ငံအပြောင်းအလဲတွေဖြစ်နေလို့ဒီလိုမျိုးရဲလို့ဆိုတာကိုကြားရတဲ့ခါမှာဟိုအခုအခြေအနေကြီးမှာရှိနေတယ်ငွေကြေးမှာအများအားဖြင့်အားလုံးဝန်ထားကြမှာပဲဒီဒီလူလက်ဆောင်ချက်တွေကဘယ်ရောက်ဖို့ဆောင်ရွက်ဆင်အောင်လို့ဒါသိကြပါရဲ့အဲဒီတော့လက်ရှိအမှန်အဦးတည်းတော့နေနေဟိုသူတို့ချောက်ပြဖြစ်နေတဲ့ဘောမှာဒီငွေကြေးမှာညီများကျွန်တော်တို့ဘာဖြစ်လို့လဲဆိုတော့ဒီကိုအပြည့်ဆက်ပြီးတော့ရေယွန်းကြီးနဲ့ဒီနိုင်ငံကနေနိုင်ငံတော်တိဆောက်ရေးတွေတကယ်ကိုလက်နေဒီမှာဒီမိုကရေစီကြောင့်ရေးတွေတကယ်ဒီဖန်ဆင်းရေးတွေတော့ပြီးပြီးတော့နော်ကိုကိုယ်တိုင်ကလည်းလက်ရှိဒီနေရာပေါ်မှာလက်ရှိကိုယ်တိုင်ကဒီမိုကရေစီကြောင့်ဒီကိုလက်ရှိနေဆိုလို့ရှိရင်ရစ်ပေးရပါမယ်ရစ်ပေးတက်ပါမယ်ဒါမှမဟုတ်ကျွန်တော်ကိုပြင်းမလို့တော့ရတယ်အခါနာပြားနေသားတဲ့ပုံစံမျိုးဒါမှမဟုတ်တယ်လေသွားကြလို့ထားတဲ့ပုံစံမျိုးဆိုတော့မပေါင်းပေါ့ဗျာအဲ့အကြောင်းမဟုတ်အချိန်ခါဆိုရှိပါတယ်အခုအချိန်ကဟာဒီကမအုပ်တဲ့အချိန်ပေါ်မှာလေဒီသူကအမြင်အထောက်ရောက်ကြည့်ရဲ့အဲ့ဒီစစ်တယ်ဒီလိုလည်းမျောလို့ရရတယ်ဒီအချိန်ခါအကောင်းဆုံးအချိန်ပါပဲရောက်ခေတ်ကကျွန်တော်ကဒီရှိချက်မျိုးတောင်းတာများအဖွဲ့တယ်မှာဒါဒီရက်ဝင်ပေါင်းလို့ပြီးတော့ဒီကိုမင်းကလည်းကိုကိုကြီးကိုချေချေကိုရောက်စီအချမ်းကြည့်နော်ဒီလိုသဘောတော့တော့ကတော့ပြီးသွားတယ်တို့တွေကဟိုအခုလိုအချိန်မျိုးဟိုတော့လည်းလည်းဘာမှမပါရတဲ့ညောင်းလေးနေခဲ့တာပါဒီလိုတွေကိုလည်းပြေးချင်အားဖြင့်တန်းကြီးတွေအားဖြင့်လို့လာဖို့ရရှိပါတယ်ဟိုနိုင်ငံအကျဉ်းသားတွေကိုစနစ်တကျနဲ့ဘုံရရှိတယ်မပေးလို့ရှိရင်နိုင်ငံအတွက်အကောင်းဆုံးအမိသားဖြစ်လာပါလိမ့်မယ်ဒါဆိုလို့ရှိရင်တကယ်တော့တားချီလို့ဆိုလည်းဖြစ်လာလိမ့်မယ်လို့ကျွန်တော်ပြောလိုပါတယ်ဟုတ်ကဲ့ကိုဖြိုးမင်းသိမ့်ခမရအခုတမလားကဒီကျွန်တော်တို့မြေဆုံရေကတိဆောင်မှုရက်ဆိုင်လိုက်ပါတယ်ဒါနဲ့ပတ်သက်ပြီးလက်တော်မှာပဲမြန်မာအစိုးရကောင်းဆောင်မိုင်းနဲ့တရုတ်အစိုးရကောင်းဆောင်မိုင်းတွေတွေ့ဆုံဆွေးနွေးပြီးအပြေရှားနေတယ်လို့လည်းဆိုပါတယ်ကိုဖြိုးမင်းသိမ့်ရောဘယ်လိုမြင်လဲခမရအဲမြေဆုံဆဲကိစ္စနဲ့တော့ပေါ့ဗျာကျွန်တော်တို့မြန်မာနိုင်ငံအစိုးရဘက်ကနိုင်ငံတော်တမလားရဲ့စုံချက်ချက်ကပြည်သူလူထုရဲ့သဘောထားကိုတကယ်ကိုချင်းရစေပါတယ်ပြည်သူလူထုရဲ့ဆန္ဒသဘောထားပေါ်မှာလည်းဆောင်ရွက်ပေးတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်အဲဒီလိုပဲတရုတ်နိုင်ငံအနေနဲ့လည်းမြန်မာနိုင်ငံပေါ်မှာအိမ်ကြီးချင်းကောင်းပီတာဖို့လိုပါတယ်ကျွန်တော်တို့အနေနဲ့လည်းတရုတ်နိုင်ငံပေါ်မှာအိမ်ကြီးချင်းကောင်းပီတာချင်ပါတယ်အဲဒီနေရာမှာကျွန်တော်တို့တိုင်းပြည်ရဲ့အဓိကအသက်သွေးကြောဖြစ်တဲ့ AOD မြစ်ကြီးရဲ့ပျက်စီးဆုံးရှုံးမှုပေါ်မှာမြန်မာပြည်သူလူထုကလည်းကာကွယ်ခွင့်ရှိပါတယ်အဲအဲ့ဒီကာကွယ်တာကမြန်မာနိုင်ငံရဲ့အမျိုးသားအကျိုးစီးပွားကိုကာကွယ်ရလဲရောက်ပါတယ်ဒီမြန်မာပြည်ထဲမှာတရုတ်ရဲ့အကျိုးစီးပွားကိုကာကွယ်မယ်ဆိုတဲ့အခြေအနေပေါ်မှာတော့မြန်မာပြည်သူလူထုအပေါ်မှာထားရှိတဲ့စိတ်တဘောထားပေါ်ကနေအခုနှစ်နိုင်ငံဆက်ဆံရေးအတွက်ဆွေးနွေးအပြေရှားပြီးတော့ပြည်သူလူထုရဲ့တဘောထားပေါ်မှာတရုတ်အစိုးရအနေနဲ့မြန်မာပြည်သူလူထုရဲ့ဆန္ဒကိုလိုက်ရောသိမ့်နေလို့ကျွန်တော်ထင်ပါတယ်။ဒါမှသာလေကျွန်တော်တို့နှစ်နိုင်ငံကငြင်းရစွာအတူရှင်သွဲနေထိုင်ရေးမူပေါင်းပေါ်ကနေအစဉ်တစက်အင်ကြီးကြီးကောင်းပြည်သားတာနဲ့ကျွန်တော်တို့ရည်တည်သွားနိုင်ကြမှာပါ။
Dulu aje ni new kebo aduh le, cina lu memang naingan tu naingan dah ini, memang naingan asuh ya ga. Tapi asuh ni sesuai ye abah mah. Okay, ที่คู่ดีจีโน่ที่ซีบีเอโอเคราเนี่ยอินเตอร์วิวที่คู่พัฒน์ชนเลยเดี๋ยวบอกว่าไอ้มาตัวแบบการกวาดเรื่องมาด้านคู่มาแต่ตัวที่ชาดาวเรื่อยไปบ้านเล่าดาวบอกเนาะป้ามาอันนี้ไม่ใช่อุตส่าห์ปงนำอยู่ดีนี่ว่าเราก็เบี้ยวเลยบอกเลยแต่ไม่ใช่เราวันกันเลยว่าป้าวันนี้ที่แกมุ่งดีกรีเดียร์เราชีวาเลยเสียจังเราวันกันตัวที่เนี่ยป้องเดียร์จอดเรื่องมาด้านมันเสียสาวเดียร์เสียจังดาดีจีดาดีอาบีนังยินดีสาวเดียร์สายชีวมีชีวโซเลป
ပါလို့ကျွန်တော်ဖန်ကားပေါ့နော်ဖန်ကားရဲ့ပို့ပါလို့သူကထိန်ချန်လို့ဝယ်ထားတာလေပြီးပြီးကျွန်တော်တို့မြန်မာပြည်သူလူလူပါကြောင့်ထုတ်မချတာလေပေါ့ဒါတွေကကျွန်တော်စဉ်းစားကြရရှိတယ်ကျွန်တော်ဘက်ကပညာရှင်တွေကလည်း၎င်းပြောနေကြတာမဟုတ်ပေါ့နော်ပတ်ဝန်းကျင်ပညာရှင်တွေရှိတယ်ခင်ဗျာစနစ်လေးထားတဲ့လူတွေပေါ့နော်တယ်လက်တွေ့အင်ဂျင်နီယာတွေရောပေါ့နော်ပိုင်းဝန်ပြောနေကြတာတွေကဒါတွေကချက်
င်းသားတင်တယ်ပြီးတော့ကျွန်တော်တရုတ်မြန်မာချစ်ကြီးရေပေါ့နော်နှစ်နိုင်ငံချစ်ကြီးရေရှိတယ်လို့ကျွန်တော်တို့တရုတ်လူမျိုးမြန်မာလူမျိုးတွေချစ်ကြီးရေကျွန်တော်တန်းကြီးမှာလည်းဒီကချင်လူမျိုးတွေကိုတိုင်းရလူမျိုးတွေလည်းမြန်မာလူမျိုးတွေအချင်းချင်းပေါ့နော်ချစ်ကြီးတင်းရင်းနှီးမှုတွေတွေ့ဆီးမှုတွေအတွက်ကိုလည်းဒါဒီတကယ်ကိုတလေးထားရရောက်တယ်ဆိုရင်ဒါဒီမြစ်ဆုံတဲ့ကိစ္စဒါချက်တန်းလို့ရပါတယ်အဲဒီကိစ္စဒါကြောင်းတဲ့ကြောက်ကိုဒါအပြန်အလှန်ကျွန်တော်တို့ကဘာကြီးကတယောက်တယောက်တူဖီတင်းနေထိုင်ကြတာတယောက်တယောက်ကချိတ်ဆက်ပြီးတော့လူဖွဲ့အစည်းကြီးမှာတာယာဖို့ဆိုပြီးဖို့တွေလုပ်တင်တယ်ပြုတ်ပြီးအခုဆိုစီးပွားရေးကလည်းတိုးတက်လာပြီပေါ့နော်ဖြစ်တင်နေတာကတော့ဒီတယောက်ကကမ္ဘာခေါင်းဆောင်ပိုင်းနေရာပေါ့အမေရိကန်နဲ့တယောက်ဟာတကယ်ကိုမိတ်ဆက်ချစ်ကြည်အတွင်ပေါင်းပြီးတော့ကမ္ဘာကြီးရဲ့ရေးရပြဿနာကိုဖြေရှင်းစေချင်တယ်အခုကျွန်တော်တို့မြင်ရတာတွေကဆိုရင်ဒါဒီလစ်ပြားရေးမှာဆိုတဲ့ဒါတယောက်ကဒါတုံ့ဆိုင်မေးခွန်းမှုတွေနဲ့ဒါသူတိတ်ခါကြတဲ့အသေးထားဖြစ်ခဲ့ရတယ်ပေါ့နော်နောက်ဆုံးကျွန်တော်တို့ပြောစရာရှိတာကဒီကမ္ဘာခေါင်းဆောင်နဲ့တကယ်အသက်ရှိတဲ့ကျွန်းဝရှိတဲ့ခေါင်းဆောင်ပိုင်းကိုသူယူတင်တဲ့ဟာမျိုးမှာသူမယူဘဲနဲ့အခုဆိုရင်ကျွန်တော်တို့အာဖရိကလိုနိုင်ငံမျိုးမှာဒီဒက်စမွန်တူတူရဲ့မွေးနေ့ပွဲကိုဒီတရုတ်ကနေပြီးတော့ဒီလိုဒလိုင်းလာမလာဖို့ကန့်ကွက်ထားတဲ့အတွက်ကြောင့်တောင်အာဖရိကအစိုးရကဒါဗီဇာမပေးနိုင်တဲ့အခြေအိုသူကဖြစ်ခဲ့ရတယ်အဲ့လိုအနေအထားမျိုးဖြစ်တာမျိုးကိုကျွန်တော်တို့ကစိတ်မကောင်းဘူးပေါ့နော်သူ့အနေနဲ့ကစီးပွားရေးအင်အားကြီးလာပြီးကမ္ဘာရဲ့ဒါစူပါပါဝါတန်းဝင်နိုင်ငံကြီးတခုဂျပန်ကိုတော့ကြော်တက်သွားတယ်ဒုတိယစီးပွားရေးအင်အားကြီးတဲ့နိုင်ငံကြီးတခုဖြစ်နေတဲ့အချိန်မှာကျွန်တော်တို့ပြန်တဲ့ကမ္ဘာနိုင်ငံတွေအသီးသီးရဲ့တာယာဆိုပြမှုတွေလူ့ဖွဲ့စည်းတည်ငြိမ်မှုတွေကိုလည်းသူကရှေ့ရှုပြီးတော့အားလုံးဒီတကယ်ကိုတာတောင့်တာယာဖြစ်တဲ့ဒီလူ့ဖွဲ့စည်းတခုကိုကြီးရွယ်ပြီးတော့တိဆောက်စေခြင်းနဲ့ပေါ့ဗျာအခုဒီမြေဆုံရေကာရာစီမံကိန်းနဲ့ပတ်သက်ပြီးကိုမျိုးရန်တော်တဲ့အောင်ဘယ်လိုမြင်လဲခင်ဗျာဟုတ်ကဲ့ဒီရေကာတာစီမံကိန်းကဒီရေကာတာခေတ်တည်းကကျွန်တော်တို့ကြည့်လို့မရဘူးမြန်မာပြည်ပေါ်ကျင်းပကျင်းမှုလာမှုအတိတ်ကြီးနဲ့မြန်မာပြည်နဲ့ဆက်ဆံရေးအားလုံးကိုအားလုံးချင်းနေပြီးမှဆက်တာခင်ဗျာတော့ဟိုဒီရေကာတာစီမံကိန်းကဒီ9နှစ်တန်းချင်းဟိုရက်ဆိုင်တာကြောင့်မှရက်ဆိုင်ရက်ဆိုင်နဲ့ဆိုတာမျိုးလုံးပြပါအောင်လုံးရက်ဆိုင်ပြရမှာပါအဲ့လိုအခြေအနေမျိုးတော့မှတစ်ချိန်ကတည်းကပတ်စံပြီးတော့ဟိုပြောလာစကားတွေကတရားလုံးတယ်ပေါ့ဗျာဓမ္မပြေကိုတိပါတဲ့ပုံစံမျိုးဒီလာပြီးအခြေခံတာကိုတိပါတဲ့ပုံစံမျိုးအောင်တက်အောင်ပြပါတယ်ဒီလိုများနေရာပြောင်းချောင်းပြရမှာပါအဲကျွန်တော်တို့ပြီးခဲ့တဲ့အပတ်ဟောလိုဝတ်ကမှဒီအခုတော့ပြောရဲရတော့ကိုကပြောကြတယ်လည်းလည်းငားနေတယ်မှာမာပြည်တဲ့ကိုကျေရုပ်လူကြီးစုံစမ်းပေါ့နော်ဝင်ရောက်လာတယ်မာပြည်လူကြီးရားရံနေရှိတယ်ပေါ့ဒီလိုအချိန်မျိုးကြီးလည်းကျွန်တော်ပြည်နေတာရှိတယ်ဆိုတော့ကကျေရုပ်ကမှဆက်ဆံရေးနဲ့ဒီရေဆိုပြည်နေတဲ့ပြစ်တာကကျွန်တော်ကဟိုတော်တော်လေးကိုကြီးစားနေကြတာပါကျေကြီးရမာပြည်ပေါ်မှာဝင်နေရအောင်ဟိုဒီဟိုလူမျိုးကြီးအောင်ချစ်ကုန်ကြည်လာတာကမလောက်ကြောင်းမလာလေဒီမလေးကလည်းများကြောရှိလာပါတယ်။ဒါပြောနေနေဒီမှာညောင်ချောင်းဒီကြတော့ဗျာ။လို့တော့ဗန်တောင်းမူနဲ့အိသက်ဆံလို့ရှိရင်တော့အကောင်းဆုံးအခြေအနေဖြစ်ပါလိမ့်မယ်။ဒါပေမဲ့ကိုအင်အားရှိတာပဲဖြစ်ပြီးတော့အာလက်ချောင်းလေးနဲ့ဆိုတဲ့ပုံစံမျိုးလုပ်လာလို့ရှိရင်တော့ဒါဘယ်နိုင်ငံကမှလက်ခံမှာမဟုတ်ပါဘူး။ဟုတ်ကဲ့ခင်ဗျအဲ့တော့အခုကျွန်တော်လက်ရှိမြန်မာနိုင်ငံရဲ့အခြေအနေမှာဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့အများစုကကျွန်တော်တို့အပြုသဘောမြင်ကြပေမဲ့လူတချို့ကလည်းဒေါအောင်ဆန်းစုကြည်လိုရတဲ့နဲ့ပတ်သက်ပြီးအားမလို့အမရတချို့ကလည်းအစိုးရအတုံးချကံဖြစ်မယ်အစိုးဘက်ကမြင်ကြသူတွေလည်းရှိပါတယ်အဲ့တော့ကိုစိုးထွန်းအောင်လက်ရှိဒေါအောင်ဆန်းစုကြည်ရဲ့ဆောင်ရွက်မှုတွေကိုဘယ်လိုမြင်မှာလဲခင်ဗျာဆန်းစုကြည်ရ
ကျေးဇူးပါတယ်ဗျာ။ဟုတ်ပြီကိုမျိုးရောင်တော့သင်ကျေးဇူးပဲတော့ကိုဖြိုးမင်းသိက္ခာမြတ်တော့အောင်ဆန်းစုကြည်ရဲ့လက်ရှိဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးဘလို့မြင်လဲခင်ဗျာ။လက်ရှိမြန်မာနိုင်ငံမှာတော့အောင်ဆန်းစုကြည်ရဲ့ဦးဆောင်မှုကိုထောက်ခံနေကြတဲ့လူအားလုံးကြတဲ့မှာအခြေအနေမျိုးဖြစ်ပါတယ်။တချို့ကတော့အောင်ဆန်းစုကြည်စောင့်ရွက်နေတဲ့အခြေအနေတွေကိုဆုံးခန်းတို
ดอสุสองเนี่ยนี่แหละแล้วเนี่ยผมโชว์หมู่อย่างดอสันสุจีเนี่ยสองเนี่ยหมู่นี่วันวันกูยินเนี่ยกูวางสองเนี่ยเต็มเลยสุดแล้วตัวเราสิจะไปแต่ช่วงเราดอสันสุจีเนี่ยอุตส่าห์หมู่ทักกันเนี่ยทำไมเปลี่ยนเปลี่ยนได้ดีกูรู้เปลี่ยนไหมเดี๋ยวเดี๋ยวลูกอีกเดือนกี่สัปดาห์ลูกอีกเมื่อถูกเลยเช่นนี้มีอยู่ที่บ้านดีเช่นนี้ดีอารมณ์ดอสันสุจีกูทักกันนี่แหละเช่นนี้แบบที่บ้านตัวเราที่นี่มา มาดูกว่าเรื่องอยู่สามยูริเลชีในมาเลยทำไมถ้าลองมาเนี่ยมาเดโมกราฟีตัวกูเบี้ยวยี่กาละตัวท้องสามสุดจีเนี่ยทำไมอุตส่าห์จะเจอส่งสื่อเนี่ยเพี้ยชาจีฮะกองทุนนี่แหละพี่เดชสุราคุณมาบิดูรูดีอะไรวะทักกันนี่เลยลูกจะน้องเบี้ยวจีมาเลยแล้วที่มีมาหนังไอ้เชลูชงโอมิโรกุสุโรยเป็นตัวต้นแบบเลยคุณเนี่ย จันโอริยาพิเศษสิบีโอจันโอริยาปีจีโอจันโอริยาปากกาโรท้าวเลยปาร์ลิสโรเลสินีมาจันโอริยาตันดีอาเกี่ยวมิวดาเปียนเลสินีอีเอตัวกูยังยืนจีนีบีบอนอสีจันโอริยาจีนีจันโอริยาพิโอเกลือจันโอริยาจีนีฮะจีจันโอริยาเมจีนีแอมเมจีนีพิเนบีอะไรจังเลยทำไรเก็บพิโอเกลือสกาดิวจันโอริยาเกี่ยววันยาววันตานี่จูดูเลยอะไรจังเลยโซจันโอริยาเลสินีนั่งยังจีนีมาจันโอริยาตันดีอาดีเดียวเกี่ยวเปียจีอะไรเนี่ยจันโอริยาเกี่ยวดูจีดูร้องเสียงเนี่ยที่ว่าชาเล่
看到来说，第六个多转，你来找，吃酒你来拉，他妈不好，你来找，啥你来拉都让我阿飞干的也没你家，你阿飞干的，你弄，第六批的，第六批啊，路的拉家弄啊，第六公里的，弄来伊那区域拉家弄啊，阿飞干哪里，就做个，我要干手就做个，啊，不做对吧？都干手比较，不拉完的路上，对面二百五，就做五万的，二百五，去哪里？你他去哪里？叫他家里啊，就那路啊，第那个那个马都也第一第二的，都也都上街的，就那路这里差不多的。都啊，这个我的 industry power 的那样的酷波呢，啊，咱们都要 industry H 卡，但咱没用的，都去办路，都去讲那那样，我要把那样一类美国的酷波呢，但是我这个那样的的，还有就那咱们苏阳的呢，第五呢，十三呀嘛，哎呀，我这里差比十三的呢，啊，我没说啥说，啊，比都路就是我个，第他们那一块的呢，也比不了，比都山那，你差比了，你路没说也占了点，就那九度的，哎，酷，你路九度那样的，你路也占了点，对嘞，第五也 PR 没补的。因为的青少母的南京母的哦，你看老看奶奶，哎，宝妈嘞，没交班嘞，今朝都比都六六百个了，妈妈那么压力吧，今朝都呀，你怎么来有精神呢？就文言比今朝都，你有大就是话我教外部，我那文言比较大，因为南京母的今朝都往往教外就在多家门说讲嘞，里面差比较多嘞，把讲来说今朝都够没那样说的，来晚有啥，跟你这样就看了一下报表，今朝都比原嘛系列，比龙安系列啊，比丢哪里公平系列，我们现在弄。啊，现在就输了一个呢。有个人啊，你没有做呢，我要来公平性的讲，别人什么都不懂啊，你一代替有骗哪一票嘞？啊，你嘛，老总要表的时候，你不是公共事业完啥？第二个，做的现在文化一点，第六年他没有的呢，就那路单地啊，第三亚基的，西外进我们系的，第第六批呢，第三亚嘛，这个我教学也一样高呢。哎，对讲，就那路表达第四路啊，一样业绩的比，哎，对讲，就那路也重要的，对路比较么重要的，快上来所有，就那路来打，比方嘛，送票接的，就那九州比较文言比较，老干创业装备，哎，路表达。原来对面有嘞，面上楼上屋嘞，人家有几那边，哎，妈，他妈我从西安家中拿来说，就那南安一进那阿龙，全家不去说被我话嘞，我都问那路里的，都家的路里，慢慢干干的，都差的一嘛嘞，哎，你说这啥干？现在说，就那都差的年嘛，么都的一嘛，屋里里呢差的就那，咱们那有那片里呢差差比较，你大家看大多嘛嘞。我是说，接触面一点嘛嘞，怎么样？也好。OK， 哥，苗阳老邓哦，那是南安一进那八得比，那从八面表露八得了，怎么样？没事嘛，就那一起的嘛。就那话，我最近做那屋里吃饱了嘞，两三岁进来，不让住了，回家嘞。那就那我刚刚两三岁进来，他们那我最近回家了，刚刚你听见没？吃饱了嘞。你到那时候进来，先我比比不讲讲，不要搞了，比比不搞我。哎，那你一进来就是在哪里家上嘛？他们那我最近在庄里面，庄里面就进入哪里就啥子了，我很大里面。他们那个那年进来人家五百，就在看到了。听你看不到听啊对的反正我那边比起你个农啊收入的时候不要了对的而且我也知道怎么样我对的声音那边对吗又加看不到去的都了解这些干嘛你同样不能比等到干嘛你干嘛这里也不能你干嘛的那里的那些地方是关你也不能你干嘛的但是你看不怎么样我对的声音刚改变了那边怎么样有了你的第一天要了我不要的你把这人家是七点一，马来人啊，现在嘛，我你也说情况咯，有的
Jangan orang orang betul ni yang jadi ni, dia tukar energi apa, tukar energi tu, mati dia ini dia walaian generation, dah yang orang tapi dah, dia orang walaian tu, tapi dah ujian dia, betul, nanti si orang si terpaksa ni dia pilih ni kami bono, jadi dia macam, orang orang ni dah pilih yang jadi ni ke ujian lah ni, eh, kita tu sah lah ni, eh, orang orang yang nak cakap ni ni, no, ini ekstrem sama, ye dia dah. อันนั้นว่ามีอเมริกาที่ยึดที่ไหนแต่นั่นเลยแต่นั่นอุตสาหกรรมอเมริกาที่ตัวไอ้พวกของเราเนี่ยมีอเมริกาที่ตัวไอ้พวกของเราเนี่ยมีอเมริกาที่ตัวบางส่วนที่ยังมีตัวบางส่วนที่ยังตัวอันนั้นว่าเยอะที่เยอะเลยอ่ะว่ะไอ้ที่เราตัวที่เราน่าจะพิจารณาดีอ่ะก็ต้องมีการคุยกันแล้วว่ะก็มีอย่างนั้นเป็นเจ้าหน้าที่มาเลยไหมก็พิมพ์ไม่ได้ยังเลยสิมีมาหนังยังเช่นนี้กูไม่รู้ต้องทำอะไรกันไหม แล้วที่ยามไหนยังเช่นนี้อ่ะทั้งหมดคือสิเป็นกูเปียงหมดอ่ะลาลากูเนี่ยวันนี้ด้วยเนี่ยแหละเช่นกาลามีอุปสรรคแต่เป็นแม่กูรู้เปล่าเลยเดนยังยังยังน่ารู้เปล่ายังเกี่ยงอ่ะที่รู้ตัวกูเปียงกาลากูสองยับผู้อัตมาเข้ากูพิเศษรู้เลยแต่ผมอยู่เนี่ยสองยับผู้อยู่เลยพิเศษเนี่ยแต่เป็นแม่กูรู้สองเนี่ยเช่นนี้อ่ะข้าดาพิจารณาเนี่ยเช่นนี้มีอะไรสิเลยแต่เดี๋ยวผมยังมาสู้อย่างนี้เนี่ย ตรงนี้ฉันมาเพื่อนกูสาวเยอะเนี่ยมาในงานยี่เจ้าหน้าที่กูรู้เบื่อเนี่ยมาแต่แกกูเป็นเล่มยันได้เช่นนี้มีอะไรเนี่ยสาวเยอะเนี่ยมาตุ๊กตุ๊กตุ๊กคอยรู้ไหมดูจังรู้จ้าดีเนี่ยเช่นนี้มีอะไรสิเลยรู้เช่นนี้มีอะไรกูรู้ไหมสูดูเช่นเลยรู้เช่นนี้มาบลูรู้ไหมดูดีกูเบลูปงน้ำอยู่เนี่ยสาวเยอะไหมสูดูเช่นนี้มาบลูรู้ไหมดูดีกูเบลูปงน้ำอยู่เนี่ยสาวเยอะไหมสูดูเช่นนี้มาบลูรู้ไหมดูดีกูเบลูปงน้ำอยู
bani bar. Tajam mu guru lubi le ni daria, don san su dina dizon su ni boy yamaga, for tonare, so ye, general democracy in Azubaga, Yoti nine boy, pit on, so we have been made to general Jemare. Okay, go pure me then, Jesumi itemarakma. Okay, well, Jesu demaru. Okay, deep at the new is a kawango le, Dimarin Janago in Pubakma, Pawan Swinikajare, go pure me then, go mu yan.